भगवतो नमो तथा भगवतो अरहतो ဟုတ်ကဲ့ပါခင်ဗျာဆရာတော်ဘုရားများတည်လာခြင်းဆရာများဆရာကြီးဆရာလေးများဓမ္မမိတ်ဆွေအားလုံးမင်္ဂလာပါကျွန်တော်တို့ဒီနေ့ meditation ကောင်းစီလေးနဲ့ဆွေးနွေးကြပါဦးမယ်ယင်ရက်ဒီကအရင်ပတ်တရားကျွန်တော်တို့မဟာစီဆရာတော်ဘုရားကြီးမဟုတ်ဆရာတော်ဘုရားကြီးဆွန်လွန်ဆရာတော်ဘုရားကြီးတိုင်းဆရာတော်ဘုရားကြီးတို့ကိုသူတို့ရဲ့ကျေပြကြီးမားလာတဲ့ဉာဏ်ပညာကြီးနဲ့ဟောထားတော်လည်းပဲကျွန်တော်တို့နိုင်တဲ့လောက်လေးပေါ့ကိုယ်ကနဲ့ကိုစံတလောက်ပြီးကောက်ယူတဲ့အခါဘာသာတွေ့ရလဲဆိုတော့အားလုံးကယုံနံခန္ဓာကိုတွေ့အောင်ရှုရမယ်ဆိုတဲ့အချက်လေးပဲတွေ့တယ်ဟမ်ဟာလာဒါရင်ပဲရှုရှုသွားရင်လာပဲရှုရှုဘလို့ပဲရှုရှုနောက်ဆုံးယုံနံခန္ဓာကိုတွေ့ရမယ်ဒီချက်ကအရေးကြီးဆုံးချက်ပဲလို့ကျွန်တော်တို့ကတွေ့ရှိလိုက်တယ်ဒါလည်းကျွန်တော်တို့သွားနေတဲ့ဝိပဿနာဆိုဒီမှာ meditation ဝိပဿနာ meditation မှာmeditation နှစ်ခုရှိတာကိုသမထ meditation နဲ့ဝိပဿနာ meditation ရှိတယ်။အဲတော့ဝိပဿနာ meditation ရဲ့အရှိကဏ္ဍခန္ဓာဖြစ်တယ်။ခန္ဓာကိုသွားဖို့ချင်းကတ်တဲ့အခါမှာတမာရီကိုဇံရတဲ့ကျူကြောင့်ဝိမခန္ဓာကိုရှုမှတ်တဲ့နည်းရှိတယ်။ဓာတ်ရဲ့တတိပဋ္ဌာန်နည်းနဲ့ခန္ဓာကိုမြောင်းရှုတဲ့နည်းတွေရှိတယ်။နော်အဲဒါလေးကိုကျွန်တော်တို့တွေ့ရှိရတာပေါ့။အဲတော့ကိုယ်တန်ရာတန်ရာနည်းနဲ့အားထုတ်လို့ရပါတယ်။နိစ္စနိတာမှာမို့ယူကြည့်တာပေါ့နော်နိစ္စနိမှာမို့ယူကြည့်တယ်အဓိကချက်ကတော့ဝိပဿနာရှုမယ်ဆိုရင်ဝိပဿနာအရှိကံဖြစ်တဲ့ခန္ဓာကိုတွေ့ရမယ်အဲဒီမှာခန္ဓာဆိုဒီမှာအပေါင်းစုဖြစ်တယ်သူ့တဘာဝတွေပေါင်းစုထားတာဖြစ်တယ်တာမှာမျက်စိနဲ့မမြင်နိုင်လက်နဲ့ကိုင်ကြည့်လို့မရရှာလို့မရတွေ့လို့မရစဉ်းစားလို့မရတမာရီရှိသောစိတ်နဲ့သာတိုက်ရိုက်တွေ့နိုင်သောအရာဒါအရေးကြီးဆုံးချက်ပါပဲနော်လာသမာဓိရှိသောစိတ်နဲ့ကမိမိကိုယ်မိမိစိတ်ကိုရှုတဲ့အခါမှာကိုယ်ကိုဖွဲ့စည်းထားတဲ့ရုပ်ခန္ဓာစိတ်မှာဖြစ်ပေါ်နေသောဉာဏ်ခန္ဓာတွေကိုတွေ့ပါတယ်။အဲတော့သမာဓိကလိုအပ်ပါတယ်။နော်။သမာဓိလိုအပ်တဲ့အခါမှာသမာဓိထူထောင်တဲ့ကမ္မဋ္ဌာန်း40ရှိတယ်။သမာဓိထူထောင်တဲ့ကမ္မဋ္ဌာန်း40ကိုထူထောင်ပြီးတဲ့အခါမှာဇံသမာဓိရတ္တိထူထောင်ပြီးလို့ရှိရင်လည်းဇာမထပြီးတော့ခန္ဓာကိုရှုလို့ရတယ်။သံသမารိကမထူအောင်မင်းနဲ့ဥပဇာရသမารိနဲ့လည်းခန္ဓာကိုရှုလို့ရတယ်နော်သို့မဟုတ်ခဏိကသမารိနဲ့လည်းခန္ဓာကိုရှုလို့ရတယ်အဓိကကတော့မြင်မှုပါပဲနော်မြင်မှုမှာလည်းသမารိလိုအပ်တယ်ဇံသမารိထိထူအောင်လည်းရတယ်ဥပဇာရသမารိလည်းရတယ်ခဏိကသမารိလည်းရတယ်နော်ဟုတ်ကဲ့တွေ့ရှိဖို့ကတော့ယုတ်ကိုတွေ့ရှုရင်ယုတ်ကိုတွေ့ရမယ်စိတ်ကိုတွေ့ရင်နာမ်ကိုတွေ့ရမယ်ဒီချက်လေးတွေဒီကြည့်တဲ့ point လေးပြပါမယ်နော်အဲ့တော့ဘလို့နုစနေနဲ့ပဲသွားသွားဘေးကပဲဝင်ဝင်ဘလို့အိဒီယာပုံနဲ့ပဲထိုင်ထိုင်အချိန်နာရီဘလောက်ပဲထိုင်ထိုင်အဓိကတွေ့ဖို့ပါပဲတွေ့ဖို့ပါပဲနော်တွေ့ဖို့ကလည်းသမာဓိရှိမှတွေ့တယ်သမာဓိမရှိမတွေ့ဘူးသမာဓိရှိဖို့ကလည်းသမာဓိဆိုပြီးတော့တန်းလို့လို့မရဘူးဘာကြောင့်သမာဓိမဲ့ခင်မှာ၃မှရှိတယ်သမာဝါယမသမာတတိသမာတတိနော်မဂ္ဂမြတ်တဲ့ဝိရိယထားမယ်မဂ္ဂမြတ်တဲ့တတိထားမှာမဂ္ဂမြတ်တဲ့သမာဓိဖြစ်တယ်အဲ့တော့စအောင်ထားမှာတတိဝိရိယသမာဓိအဲတတိထားတဲ့ခါမှာလဲကျွန်တော်တို့ဉာဏ်ကောက်ဆွေးနွေးတဲ့အချိန်မှာတတိထားခြင်းတို့ထားလို့မရဘူးဘယ်လိုလဲထားခြင်းတို့ထားရတာဘာလို့လဲကိုယ်အတ္တနဲ့ကိုယ်ရှာပြီးရောတတိတွေရှောက်ထားတာအတ္တရမတတိကတ္တရတို့ရှာပွေနေတာလို့ဆိုရင်ဒါတတိထားတာမဟုတ်ဘူးတတိထားတာရိုးရိုးလေးပဲသူပြရာကိုတိတာကိုတတိထားတာလို့ခေါ်တယ်။နော်မိမိကကိုယ်ပဲအာရုံပြလိုက်တဲ့နာသီဝခေါင်းခါခြေလက်ဗိုက်စသဖြင့်ကိုယ်ခန္ဓာကြီးကိုကိုယ်အင်္ဂါအစိတ်ပိုင်းကိုအာရုံပြလိုက်တယ်။အာရုံပြလိုက်တဲ့ခါမှာသူပြတာကိုကိုယ်အာရုံကိုယ်စိတ်ကအာရုံကြည့်လို့ရတာကိုတတိထားမှာ။ဒါဟောဘာအခြေခံလဲဆိုတော့တကယ်တွေ့ရှိမဲ့ခန္ဓာစုဒီမှာအနတ္တသဘောကြီးဖြစ်တယ်။ဒါကြောင့်မို့ကျွန်တော်ကအတ္တကိုအနည်းအများဆုံးရှော့နိုင်တယ်လို့ရှော့ချပြီးတော့အနတ္တစိတ်နဲ့ရှုမှတ်တာဖြစ်တယ်။အနတ္တစိတ်နဲ့ချင်းကတ်တာဖြစ်တယ်။ဒါကြောင့်မို့သူပြတာကိုအာယုံယူမယ်။ကိုယ်သဘောနဲ့ကိုရှာခြင်းမလုပ်ဘူး။
အဲစောဘက်မှာလုံးလုံးမကြည့်တော့နည်းနည်းပါးပါးတော့အာရုံရှာလို့ရပါတယ်။ဥမာနာဒီဝါလေးကိုသတိထားတယ်၊ဘိုက်ကိုသတိထားတယ်၊နှာခေါင်းသတိထားတယ်၊ခြေထောက်သတိထားတယ်စသဖြင့်မိမိသဘောနဲ့သူရွေးချယ်ပြီးတော့သတိထားလို့ရတော့ညာလေပဲ။ခဏလေးကြာတာနဲ့သူ့မှာထင်ရှားလာပြီးပေါ်လာပြီးပြလာတယ်လို့ကိုကဆက်ရှိသွားမှာဖြစ်တယ်။ကိုကတခုခုကိုစုပ်ကင်ပြီးတော့ဆက်ရှိအောင်မှာမဟုတ်ဘူး။အခုကိုစုပ်ကင်ပြီးတော့ဆက်ရှိတယ်ဆိုရင်ကျွန်တော်တို့အဲ့ဒါကိုတမထလို့ခေါ်ပါတယ်။သူပြတဲ့အတိုင်းကိုအလိုက်တင်ရှိတာကိုဝိပဿနာလို့ခေါ်တယ်။ဒါတော့သတိထားခြင်းမှာဘူးပဲ။တမထပုံစံသတိထားတာနဲ့ဝိပဿနာသွားမဲ့သူတယောက်ရဲ့သတိထားပုံပါ။ထားပုံထားနေလေးမတိမတာလေးကြွားသွားတယ်။နော်။အဲ့တော့ကိုအတ္တမပါပဲနဲ့မပါပဲဆိုတာလုံးလုံးမပါတော့မရဘူးပေါ့လေ။အတ္တနဲ့ဆိုရှော့ချပြီးတော့သူပြရာကိုအလိုက်တင်သတိထားမယ်။တို့နေတူပဲအာယုံတစ်ခုကိုသတိထားလို့ရသွားလို့ရှိရင်ချက်ချင်းကြီးပဲခန္ဓာတွေ့တာမဟုတ်သေးပါဘူးနှာခေါင်းအာယုံတွေ့နှာခေါင်းပါပဲဘိုက်အာယုံတွေ့ဘိုက်အာပဲခြေထောက်အာယုံတွေ့ဘိုက်ပါပဲနှာခေါင်းတွေ့ဘိုက်တို့ခြေထောက်တို့ဆိုတာပြည့်ညက်တယ်ပါခန္ဓာမဟုတ်သေးပါဘူးနော်ခန္ဓာမဟုတ်သေးဘူးအဲ့ဒီနေရာတွေမှာပြစေပြစေရောက်စေရောက်စေနေရာလေးတွေမှာအဲ့ဒီသတိလေးဆက်အောင်တည်အောင်ငြိမ်အောင်ဝရိယလေးနဲ့ထိန်းချောင်းပြရပါတယ်အဲ့ဒါကိုတမဝါယမလို့ခေါ်တယ်။ဟမ်အဲ့တော့မိမိတတိလေးမိမိတတိလေးဟာရှေ့ရယူထားတဲ့အာရုံမှာမလွတ်မပါမပြောက်မပြေအောင်တည်ငြိမ်တဲ့တည်ငြိမ်အောင်စက်ခါစက်ခါတတိထားတာကိုဝရိယလို့ခေါ်ပါတယ်။အဲ့တော့ဝရိယဆိုသူမှလည်းကျွန်တော်တို့ကြားပြီးတဲ့ဝရိယကတစ်မျိုးပါလဲဆိုတော့ဒီအရုပ်ကမလွတ်တာစုပ်ကြိုင်တာမှချုပ်ကြိုင်တာမှအာသူ့နောက်ကိုတကောရောလိုက်နေတဲ့ဝရိယကတစ်မျိုး။အခုကကြတော့အဲ့လိုမဟုတ်ဘူး။နော်ချုပ်ကြိုင်နာခြင်းလည်းမရှိဘူးလိုက်နေခြင်းလည်းမရှိဘူးအာမပြောင်းအောင်ဆိုပြီးတော့လောက်တာလည်းမဟုတ်ဘူးသူ့အာယုလေးမလွတ်သွားအောင်ပဲအာယုလေးမလွတ်သွားအောင်နော်စိတ်လေးအဲ့ဒီမှာတည်အောင်စက်ကစက်ကသတိထားဖို့တွန်းပေးနေတာကိုဗောဓိယလည်းခေါ်တယ်နော်အဲ့တော့သတိထားဖို့မှလည်းဟဲ့လားသူပြရလေးသတိထားမယ်ဗောဓိယမှလည်းအတတ်နိုင်ဆိုကိုယ်အတ္တကိုယ်ဆန္ဒနဲ့ဗောဓိယထားတာမဟုတ်ဘူးဒါလေးမလွတ်ယုံတော့ပဲသတိစက်ကထားခြင်းကိုတမဝါယမလို့ခေါ်တယ်။အဲဒါကြောင့်ရင်ဘာဖြစ်လဲဆိုတော့တည်ငြိမ်လာမယ်၊အေးချမ်းလာမယ်၊ကြည်လင်လာမယ်။အဲရင်တစ်ခုမှဆွဆွမြင်းမြင်းမြင်လာပြီဆိုရင်တမာတိလို့ခေါ်တယ်။အဲဒီတမာတိကတော့ဥပ္ပဇာရတမာတိပါပဲ။နော်။ဥပ္ပဇာရတမာတိခိုက်မှကိုပဲ။အဲနော်။မိမိရဲ့စိတ်လျာအဲ့မှာတည်ငြိမ်လာတယ်၊တည်ကြည်လာတယ်၊အေးချမ်းလာတယ်၊ထင်ရှားလာတယ်ဆိုရင်အဲ့ဒီအရှိကံနေရာမှာအာယုန်နေရာမှာတခြားခြားသောအဲတင်ရှားရာတွေပေါ်ရာတွေတွေ့လာပါလေပဲ။နာဒီဝါရှိတယ်ဆိုလဲအဲနာဒီဝါမှာလေလေးတိုးသွားတာ၊ထိသွားတာ၊ပူသွားတာ၊အေးသွားတာ၊နွေးသွားတာ၊ကျန်းသွားတာ၊နုသွားတာစသဖြင့်အများကြီးတွေ့လာ။တမာရီကောင်းလို့တွေ့လာတာ။ဘက်ကိုရှိတယ်ဆိုလဲပိန်သွားတာ၊ဖောင်းသွားတာ၊တိုးသွားတာ၊ညော့သွားတာ၊ပူသွားတာ၊အေးသွားတာ၊နွေးသွားတာအများကြီးတွေ့လာတယ်။အဲခြေထောက်ကြည့်လဲအဲ့လိုပဲ။ပထမခြေထောက်ကြည့်ကိုတွေ့တယ်။နောက်ကထိနေတာတွေ့တယ်။နောက်တကနာနေတာ၊ကျန်းနေတာ၊မာနေတာတွေ့တယ်။တွေ့ရင်တွေ့နေပူတာအေးတာတင်းတာနွေးတာစသဖြင့်မာရာကျန်းတာပြောတာနှူတာတွေ့လာတယ်။တမာရီကောင်းလို့တွေ့လာတာ။ခုနကဥပ္ပဇာရတမာရီခိုင်မှာတွေ့လာတာတွေအများကြီးပဲ။အဲ့အများကြီးတဲမှာမှာဝိပဿနာအရှိကဖြစ်သောအာယုန်သည်ရုပ်အာယုန်ဖြစ်တယ်။နော်။တမထအာယုန်သည်ရုပ်အာယုန်လည်းပူတယ်ပူတယ်ပူတယ်လည်းတမထဆက်ရှိလို့ရတယ်။ပုံသဏ္ဍာန်တွေလည်းတမထဆက်ရှိလို့ရတယ်။အဲ့မှာမှာအချို့ချို့သောနမိတ်တွေကတော့ဘာမှဆက်ရှိလို့မရအောင်နော်အဲ့ဒီမှာတွေ့နိုင်တဲ့အရာ၃ခုရှိတယ်ဝိပဿနာအာယုံရယ်တမထအာယုံရယ်နမိတ်ရယ်တမှုရှိတယ်နမိတ်ဒီဘာကိုကရမမမဟုတ်ဘူးဝိပဿနာအာယုံဒီကိုမာပေါ်သောရုပ်တဘောပထဝီတဘောတေဇောတဘောဝါယောတဘောဒါကကျွန်တော်တို့ဝိပဿနာအာယုံတွေ့အောင်ချင့်ကပ်သွားတဲ့ဤပါအဲနောက်တစ်ခုကရှေ့ရပြနေတဲ့အာယုံဒီရုပ်သဘောဖြစ်မယ်၊ဒုံမပညာသဘောလည်းဖြစ်ခြင်းဖြစ်မယ်၊သိနေတဲ့သဘောသည်နံသဘော။သိနေတာကိုစိတ်လို့ခေါ်တယ်၊ဝိညာဏခန္ဓာလည်းခေါ်တယ်။ရှေ့ရပြတာယူဘက်ခန္ဓာ၊နောက်ကတည်တာဝိညာဏခန္ဓာ။ဒါလည်းသူ့ဘာသူထင်ရှားလာမှာ။တကယ်တမ်းအားဖြင့်တော့ခန္ဓာ၅ပါးလုံးတစ်ပြိုင်တည်းပေါ်တစ်ပြိုင်တည်းချုပ်သို့တော်ရဲ့ကျွန်တော်တို့ရဲ့သတိဝိရိယတမာတိပညာအာနေလို့ကြောင့်တစ်ခုပြီးမှတစ်ခုတွေ့ပါတယ်။နော်။ပထမပညာတွေ့မယ်၊နောက်ခန္ဓာတွေ့မယ်။ရုပ်ခန္ဓာတွေ့မယ်ဆက်ရှိတယ်နာခန္ဓာတွေ့တယ်ဆက်ရှိတယ်ကြိုက်တယ်မကြိုက်ဘူးဆိုတော့ဝေဒနာခန္ဓာတွေ့တယ်ဆက်ရှိတယ်နာမည်တက်နေတာလေးတွေမှတ်ချက်ပေးနေတာလေးဖြစ်တော့တင်ညက်ခန္ဓာတွေ့တယ်ဆက်ရှိတယ်ဒီအာယုန်လေးပေါ်ညွတ်တဲ့စိတ်လေးတွေတုံ့ပြန်နေတဲ့စိတ်လေးတွေတွေ့တယ်တင်ခါရခန္ဓာ
စသည်ဖြစ်နော်ကျွန်တော်တို့အားနေသည့်တတိယဥဒ္ဒယသမารိပညာနဲ့ဆိုတော့ခန္ဓာ၅ပါးလုံးတစ်ပြိုင်တည်းမတွေ့ဘူးတခန္ဓာပြီးတခန္ဓာတွေ့ပါတယ်အဲ့ဒီမှာရုပ်ခန္ဓာတွေ့မယ်နာမ်ခန္ဓာတွေ့တယ်ဆိုရင်အာယုတ်ကပြတဲ့နာမ်သိတယ်ယုတ်ကသိတဲ့နာမ်ခံစားတယ်ယုတ်ကသိတဲ့နာမ်ကမှတ်ချက်ပြီးတယ်ယုတ်ကသိတဲ့နာမ်တုံ့ပြန်တယ်ဒါတွေတွေ့သွားရင်ယုံနဲ့နာမ်သာလင်ရှိတယ်ဆိုတော့နာမရူပပစ္စည်းတိုင်းညာသွားမယ်နော်အဲယုံနဲ့နာမ်နဲ့သူ့အကြောင်းနဲ့သူ့ဂျိုးပဲယုတ်ကပေါ်လို့နာမ်သိတယ်နာမ်ညွှတ်လို့ယုတ်ကိုတွေ့တာဆိုတာလည်းသိသွားမယ်ပစ္စည်းပရိက္ခညာအဲနောက်တစ်ဆင့်တက်ပြီးတော့ဒီယုတ်ကဘာကြောင့်ဖြစ်လဲကံကြောင့်ဖြစ်တယ်ဥရုကြောင့်ဖြစ်တယ်စိတ်ကြောင့်ဖြစ်တယ်အာရုံကြောင့်ဖြစ်တယ်တွေ့သွားမယ်အားလည်းပြစရာပေးကညာပဲအဲခုနကပေါ်စေစိတ်လေးတည်းဘာကြောင့်ဖြစ်လဲပြတဲ့အာယုံနဲ့ဓာရနဲ့တိုက်လို့ဖြစ်တယ်ဒါဆိုရင်ចောင်းကျိုးတွေទីသွားတော့ပြစရာပေးကညာနော်ဒါတော့မူလညာနှစ်ခုပေါ့ဟုတ်ပြီအဲ့တော့ဒီအခြေခံသဘောတရားလေးတွေကိုကျွန်တော်တို့ကပိုင်ပိုင်နဲ့နဲ့ရထားခြင်းအပြင်ဆရာတော်ဘုရားကြီးတွေအာထုတ်နည်းတွေကျွန်တော်တို့ကြီးပူးတဲ့ခါမှာလေ့လာတဲ့ခါမှာအဲဒီအခြေခံလေးနဲ့လေ့လာလွယ်တယ်ဗျနော်ဆရာတော်ဥဒိယတော်တို့ညာနေကျယ်ပြန့်လုံးမျိုးစုံဟောတယ်တို့တော့လည်းပဲကိုတိကြတဲ့အခန္ဓာလေးနဲ့ကိုခွက်လေးနဲ့ကိုလိုက်ခံရတာပေါ့အဲအဲ့ကကျတော့ဩဒါလေးကရုပ်ကိုရှုဖို့ပြောတာဒါလေးကနာမ်ကိုတွေ့ဖို့ရှုဖို့ပြောတာအဲဒါလေးကသမထကိုပြောတာဒါဝိပဿနာကိုပြောတာဒါသမာဓိကိုပြောတာဒါနမိတ်ကိုပြောတာဒါပညာကိုပြောစသဖြင့်နော်ကိုအခန္ဓာလေးနဲ့လိုက်တဲ့အခါကျတော့တရားတော်နေနာယူတာအယံရှင်းတယ်ဘာသာလို့ဆရာတော်ကြီးခေါ်တာဒီကျွန်တော်တို့ခေါင်းနဲ့မထည့်နိုင်ဘူးမစနိုင်ဘူးညာလုံးတယ်ညာလုံးတယ်အဲ့တော့ကိုယ်နဲ့ကြိုက်တာလေးတွေကိုယ့်ဣကတွေနဲ့စတာလေးတွေယူခြင်းဖြင့်တိုးပွားလာတယ်တိုးပွားလာတယ်။ဩော်ဒါလေးကငါတို့လေ့ကျင့်တာလည်းဒါလေးတွေပဲဆရာတော်ကြီးပြောပြလည်းဒါလေးတွေပဲဆိုပြီးတော့အခြေခံချက်လေးတွေပိုင်နိုင်သွားတော့မှအစင်မြင့်တဲ့တရားတွေဉာဏ်စဉ်တွေစာအုပ်တွေဖတ်တာပို့ပြီးတော့ကောင်းပါတယ်။အခြေခံချက်လည်းမှမပိုင်မင်းနဲ့ဓာတ်ထောင်မယ်ဆိုရင်တော့အဲတာဓုတော့ခေါ်လို့ရတာပေါ့တကယ်တမ်းသဘောမပေါက်ဖြစ်တတ်ပါတယ်။နော်ဒါလေးကမိတ်ဆွေတွေပြေးခြင်းနဲ့အခြေခံချက်လေးတွေအဲ့တော့ဒီဒီဘက်ကကျွန်တော်ဗာလိဆွေးနွေးဖို့ကြံစီထားလဲဆိုတော့ဒီတော့ဟန်တာဝီဆရာတော်နည်းနည်းတော့နာမည်ကြားဘူးဘူးခဲရင်လေးမယ်ခဲရင်လေးဒါပေမဲ့ကျွန်တော်ဗာကြောင့်ဒီဟန်တာဝီဆရာတော်ကိုအဲရွေးချယ်လိုက်ရတာလဲဆိုတာလေးကိုအခုပြောပြမယ်နော်ကိုစိုးတို့ကမြင်လားမသိဘူးမြင်ပါလားဆရာမြင်ပါလားဆရာโอเคပါဟန်တာလူဆရာရဲ့ဘွဲ့တော်ဥက္ကန္တမတဲ့နော်ဒီမှာလို့1948ကနေအဲမွေးဖွားပြီးတော့1327မှာအဲဟောပေါ့ပြန်လည်တော်မူတယ်ပေါ့84နှစ်နော်သူ့ကိုမွေးဖွားတာက၄မျက်နှာမျိုးနဲ့စင်ပြုံးကုန်းဆိုတဲ့ကြောင်းအဲသူကမွေးဖွားခဲ့ကြကြပြီးတော့သူကအများကြီးပါပဲသူပရိယတ်တိတွေတင်တယ်ပရိယတ်တိတွေတင်တယ်နောက်တကယ်တမ်းသူတရားအထုတ်မယ်ဆိုတော့ကတော့အနာဂံဆရာတက်ကြီးရှိမှာတပည့်အဲတပည့်ဆိုတာတဲ့နိနာနေပြသွားယူတယ်ပေါ့အဲ့ဒါလေးကျွန်တော်ပြောပြချင်တာကျွန်တော်တို့ဆိုတာကအနာဂံဆရာတက်ကြီးဆိုတာကျွန်တော်တို့တရားလောကမှာမသိသူမရှိဘူးဟန်တာလူဆရာတော်ကမသိတဲ့လူများကြီးပဲသို့တော်လည်းပဲအနာဂံဆရာတက်ကြီးရဲ့အဲတရားအထုတ်နည်းတွေပြည့်အထုတ်ပတ္တိတွေတဲ့ကျွန်တော်တို့ဆိုတာအများကြီးရှိပါတယ်အဲလေးလာလို့ရပါတယ်သူရှိရနေပြီးတော့အဲပညာယူထားတဲ့ဟန်တာဝီဆရာတော်ကကြတော့ဘာသွားတာပါလဲဆိုတော့ပရိယတ်တိတာအကောင်းတယ်နော်နာရန်ဆရာတက်ကြီးကကျွန်တော်တို့လိုလူပဲဖြစ်တဲ့ကြောင့်ဟန်တာဝီဆရာတော်လောက်ပရိယတ်တိမှာမထူးချုံသူထိုက်ရတော့အဲလေးလာတာပြီးကဖြစ်တော့လည်းပဲဟန်တာဝီဆရာတော်ကပရိယတ်တိမှာထူးချွန်တယ်အဲ့တော့အနာဂံဆရာတက်ကြီးရှိရသူကပရိပတ်တိကိုယူပြီးတော့သူရဲ့တက်ကြွနားလေထားတဲ့ပရိယတ်တိနဲ့ပေါင်းဆက်ပြီးတော့မှသူကတရားပြတာတက်တော်50မှာတရားပြတယ်သူမွေးဖွားရာ၄မျက်နှာမျိုးတော်လည်းပဲဆိုတော်လည်းပဲသူအဲအနေနဲ့ရဲ့မှာပရိယတ်တိကြီးတင်နေအဲတင်ပြီးတော့မှတကယ်တရားပြတဲ့အခါကျတော့ဟန်တာရီကွက်တဲ့ရန်ကုန်မှာတရင်သုံးတရားပြတဲ့ကြောင့်ဟန်တာရီဆရာတော်လို့အမည်နဲ့မှာတွင်ဟန်တာရီကွက်တဲ့ဆိုတာကကျွန်တော်လေ့လာတော့အဲအဲ့ခေတ်တုန်းကပါလေစာပေပေးမှနောက်ကျောမှရှိတယ်တဲ့အဲ့ခေတ်တုန်းကစာပေပေးမှဘယ်နှရှိလဲတော့မသိဘူးပေါ့လေကျွန်တော်တို့ကုကန္တာရီသိတာတော့ကပွဲစားတာမို့ဟုတ်တာလားအဲထားပါတော့ဒါကတော့အဓိကမကြောက်နော်ဆိုလိုတာဆရာတက်ကြီးရှိမှအဲတရားအထုတ်မျိုးတင်ပြီးတော့အဲစီလေးလာပြီးတော့သူတတ်ထားတဲ့ပရိယတ်တိနဲ့ပေါင်းဆက်ပြီးတရားပြတဲ့အခါမှာသ
သူပြတဲ့တရားစာအုပ်တွေကများများတော့မရှိဘူးဒါပေမဲ့တော်တော်လေးကိုဟိုကောင်းတာကိုတွေ့ရတယ်နော်နားလည်လွယ်တယ်ပေါ့ဟိုစာပြေရှိတော့ကလေ့လာလဲနားလည်တယ်လက်တွေ့ရှိတော့ကလေ့လာလဲနားလည်အဲ့တော့သူတို့နှစ်ယောက်ရဲ့တက်တော်လေးတွေကြည့်လိုက်ရင်အနာဂတ်ဆရာသက်ကြီးက82နှစ်မှာခွဲလွန်တယ်ဥက္ကဏမှာ84နှစ်မှာပြန်နောင်ပေါ့လေအဲ့တော့တက်တော်ချင်းကြည့်လိုက်လို့ရှိရင်နော်အနာဂတ်ဆရာသက်ကြီးကဘယ်လောက်အသက်ပူကြည့်လဲဆိုမှတောင်းနေရ35 49 12နှစ်ပူကြည့်တာတက်နော်နာဆရာတက်ကြီးကအသက်အာဒီ12နှစ်ပူကြည့်တယ်ဟန်တာဘီဆရာတော့12နှစ်ပူငယ်တယ်နော်ပူငယ်တယ်အဲ့တော့သူကအနာဂတ်ဆရာတက်ကြီးရှိမှနိနာနေပြယူပြီးတော့တရားပြခဲ့တယ်နော်နေအဲ့တော့ခါကြတော့အနာဂတ်ဆရာတက်ကြီးရဲ့ဤကအားလုံးဟိုကြားဘူးတည်ပြီးသားဖြစ်ပါလိမ့်မယ်လေဒီဆရာတော်ဘုရားကြီးရှိမှလည်းသူကနိနာနေပြယူခဲ့ပြီးတော့ငယ်ရင်းမှကြက်ဝိုင်းလောက်လေးကိုတမာရီထူတော်ပြီးတော့အဲ့မှာရှိတဲ့ရုပ်တဘောတွေကိုရှုတယ်ကျွန်တော်တို့အဲ့လောက်တော့လူတိုင်းအဲတိကျပြီကဖြစ်တယ်။ဟန်တာလူဆရာတော်လည်းအဲ့တိုင်းပဲနော်။ငယ်တိတ်မှာကြောက်ဝိုင်းလောက်နေရာလေးကိုတမာတိထူထောင်ပြီးတော့မှအဲ့ဒီနေရာမှာရှိတဲ့ရုပ်သဘောတွေရှိတယ်။ရှိတဲ့အခါကျတော့ဟိုခုနကပြောတဲ့ပတဝီတေဇောအာဘောဝါယောဓာတ်ကြီး၄ပါးကိုပဲရှိတာပါပဲ။ငယ်တိတ်မှာရှိတဲ့အဲပူသဘောလေးတွေ၊တူသဘောလေးတွေ၊အေသဘောလေးတွေ၊မာသဘောလေးတွေ၊ကျန်သဘောလေးတွေနော်တင်းဘောလေးတွေလှုပ်ဘောလေးတွေရှိပါအဲ့တော့ဒီအနာဂံဆရာတက်ကြီးကအန္တာရီဆရာတော်ကနှစ်ခုလုံးရဲ့တွားရလမ်းပါဆိုငယ်တိတ်မှတည်းအဘီမတက်ကြအောင်နော်ငယ်တိတ်မှလည်းအဘီမတက်ဘူးငယ်တိတ်မှရှုပြီးတာနဲ့တကိုယ်လုံးကိုပါဆက်ရှုသွားတဲ့ဘောလေးရှိတယ်ဒါတွေကကျွန်တော်တို့လေ့လာသူတွေအတွက်ကိုအမတန်ကိုဟိုအကျိုးကျေးဇူးများတဲ့ဒီစနစ်လေးပဲနော်ငယ်တိတ်မှရှုပဲငယ်တိတ်မှကျင့်ရသွားပြီးတော့မှတကိုယ်လုံးကိုဆက်ရှုတယ်အဲ့တကူလုံးကိုဘာကြောင့်ဆက်ရှုတယ်ဆိုတာကိုတော့အန္တာဝီဆရာတော်ကပို့ပြီးတော့အဲကြက်ကြက်ပြန့်ပြန့်ဟောသွားနိုင်တယ်။နော်မိမိကိုယ်မှာသဘင်ကအစခြေပြားတိလောကလူများတတ်မှတ်ထားတာခြေလက်ကိုလို့ခေါ်တယ်။ဒါသမုဒိစစာနယ်ကိုခေါ်တာအမှန်အဖြစ်ယုတ်ကြီးတာဖြစ်တယ်။သဘင်ကအစခြေပြားတိယုတ်တယ်ရှိတယ်။ဒါယုတ်တယ်ဆိုပတဝီတေသောအဘောဝါရောရှိတယ်။ပတဝီဆိုတာမာသဘောနူးညံ့သဘောတေသောဆိုတာပူသဘောဤသဘောအဘောဆိုတာဖွဲ့စည်းသဘောဂျူစည်းသဘောဝါယောဆိုတာထောက်ကန်သဘောလှူရှားသဘောဒီယုတ်တရားတွေကတကူလုံးမှာဘာမှမရှိဘူးယုတ်ပဲရှိတယ်လောကမှာအယုတ်တရားတွေကဘာမှမသိတတ်ဘူးဒါကဆရာတော်ကဘာကိုညွှန်လိုက်တော့ဆိုပရိယတ္တိကိုညွှန်လိုက်တာနောက်ပရိယတ္တိမှာကိုယ်ဆိုဒီမှာယုတ်နဲ့ဖွဲ့စည်းကြတယ်တကူလုံးကယုတ်တွေရှိတယ်ယုတ်တွေမှာလည်းယုတ်28ပါးရှိတော့လည်းပဲအမာခံဓာတ်ကြီး၄ပါးရှိတယ်ဒါကကျွန်တော်တို့တုတ္တမရပါညာတပရိညာနော်နောက်တစ်ခုတိတယ်မြင်တယ်ကြားတယ်နာတယ်ရက်တယ်ကိုယ်နဲ့တွေ့တယ်ကြံတယ်လို့တိတာကနာနော်ဒါစိတ်ကိုပြောတာအဲ့တော့ယောဂီတွေတစ်သက်လုံးမှတ်ထားဖို့ကယုတ်ဒီဘာကုမမသိဘူးနာကတိတယ်ဒါဆရာတော်ကတပည့်တော်တို့ပြောတယ်ယုတ်နဲ့နာအကြောင်းယုတ်တရားနာတရားတွေကောင်းမြတ်မှုဘောကတရားဒီဝါတွေဖျားရမှာမဟုတ်ဘူးကံစိတ်ဥဒ္ဓဟာကြောင့်ဖြစ်တာဒါကကျွန်တော်တို့အာမထုတ်ခင်မှာရရှိထားတဲ့မှတ်ယူထားရမယ်အဘူဒ္ဓရည်နော်ဒီယုံနာတရားတွေမြတ်စွာဘုရားအနေစမမြဲတဲ့အနေစတရားဆင်းရဲတဲ့ဒုက္ခတရားအဆိုးမရတဲ့အနတ္တတရားလို့ဟောတယ်ဘုရားဟောတာဘရောမမမာဘူးမလွဲဘူးမှန်တယ်မှန်တာကိုဘယ်လိုသိရမလဲဉာဏ်မှသိတယ်ဉာဏ်ဘယ်ရရလဲတမာရိယအရှိမသိတယ်အမတန်ကိုရိုးရှင်းတဲ့တရားတွေပါမေဆွေတို့ကနော်ဟုတ်လားကဲအဲ့ဒါကအစောပိုင်းကကျွန်တော်တို့ကိုဆရာတော်ကပရိယတ်ဒီပိုင်းသီအိုရီပိုင်းပေါ့သီအိုရီပိုင်းပြောတာအဲ့တော့ကျွန်တော်တို့ခုလေ့လာနေတဲ့မိတ်ဆွေတွေချင်းကပ်ပုံတွေကဆရာတော်ဘုရားတွေပြီးတဲ့ principle เนี่ยကွက်ဒီပဲကိုယ်ဆိုဒီမှာရုပ်ကိုဖွဲ့ရုပ်တွေနဲ့ဖွဲ့စည်းထားတယ်ရုပ်ဒီမှာအဓိကအဖြစ်အဲခုနကဘာခေါ်လဲအဘာကံဓာတ်ကြီး၄ပါးရှိတယ်ရုပ်ဓာတ်တွေသဘောမြင်အောင်ရှင်းရမယ်သိနေတဲ့သဘောကနာမ်ဖြစ်တယ်ရုပ်နဲ့နာမ်ပဲရှိတယ်သူအကြောင်းနေရှိတယ်ဘယ်သူကမှဖန်ဆင်းတာမဟုတ်ဘူးဒါကဘုဒ္ဓရာအပြင်တက္ကာထီခွာလိုက်တာခွာလိုက်တာဒီအချက်ဒီယုံနာနေရနေစာဒုက္ခအနတ္တဖြစ်တယ်ဒါကကျွန်တော်ကျိန်မာများစွာကိုအာမထုခင်မှာပွားများနေရမယ်ဩပွားများနေခြင်းအပြင်ဘာဖြစ်လဲဆိုကျွန်တော်တို့ကဘုဒ္ဓရာနဲ့ညာတပရိညာဘုဒ္ဓရာနဲ့ကျွန်တော်တို့တက္ကာထီကိုရသလောက်ခွာနေတာအဲခွာနေတာဒီရသလောက်ခွာနေတဲ့အပြင်ဒီလို
ဟောကြားချက်တွေးရှိချက်မှာကြားချက်ကလည်းတကယ်လက်တွေ့မှာလည်းဒီတိုင်းမျိုးကိုကွတ်တီတွေ့ရမယ်။ဒီကတပါတခြားတွေ့ရင်လည်းမှားမယ်ချင်းချင်းပြောရအောင်။နော်။ဒီတိုင်းတွေ့မှာမှန်တယ်။ဆိုလိုတာကိုယ်ရှိရုပ်ကိုတွေ့ရမယ်။အဲတိတဘောတွေ့ရင်နာဖြစ်နာတွေ့တာဖြစ်တယ်။သူတွေကအနေစာတဘောဒုက္ခတဘောအနတ္တတဘောတွေ့ရမယ်။ဒီဟာကိုတွေ့မှသာလျှင်ကျွန်တော်ဝိပဿနာဆစ်ဆစ်ဖြစ်တယ်။အဲ့ဒါတွေမတွေ့ဘဲနဲ့အခြားခြားဟာတွေတွေ့နေတယ်ဆိုရင်ဝိပဿနာလမ်းကနေဘေးကိုရောက်နေပြီလို့ကျွန်တော်ယူဆတာပဲနော်ကဲအဲ့တော့ခါကျလက်တွေ့ရှိပြီဦးရောအစခြေပြားတိရုပ်တာရှိတယ်ဆိုတာကိုအာယုံပြုအာယုံပြုတော့ဆိုတာခုနကစိတ်ထဲကိုတွေ့တော့ကြံစီလိုက်အောင်ဟုတ်ပြီအဲ့တော့လက်တွေ့ပိုင်းလာပြီခေါင်းမှာငယ်တဲ့နေရာမှာဒင်းငါဝိုင်းလောက်ကွက်ပြီးတော့တမာရီကိုခိုင်မြဲစွာရှုအဲ့ညမှာတမာရီထူတော့မယ်ဘလို့ထူတော့မယ်ဆိုသတိဓာဝရိယဆိုင်ပေါ့သတိထားမယ်ဆက်ကဆက်ကတည်မယ်အာယုံတစ်ပါးစိတ်မသွားပဲအဲ့ညမှာစိတ်လေးငြိမ်တဲ့ငြိမ်တည်တဲ့တည်မလွင့်မပါအောင်လုပ်မယ်အဲ့ဒါတမာရီပဲအဲ့တမာရီရပြီဆိုလို့ရှိရင်တွေ့မယ်တဲ့ဘာတွေ့မလဲနော်ပတဝီဖောတပ်နဲ့တွေ့ရင်ပတဝီထင်ရှားရင်နော်ခုနငါကျင်ကြိုက်ခဲ့တင်းတင်းကြပ်ကြပ်အုံတုံတုံခေါင်းကြီးကိုတွေ့တတ်တယ်ဒီဇောဖို့တာပါနဲ့တွေ့ရင်ဒီကောင်လုံးပူပူနွေးနွေးအေးအေးရှင်းရှင်းခိုးထွက်တယ်လို့တွေ့မယ်။ဝါရောဖို့တာပါနဲ့တွေ့ရုပ်ကိုတွေ့ရလို့မှအာယုန်ဒုနေဒီကောင်လုံးတကူလုံးရုပ်တက်ပြီးခဏမစဲတဖွဲဖွဲဖောက်ပြန်ပြီးတက်စီနေတာတွေ့နေတယ်။ကျွန်တော်လက်ဆောင်ပေးချင်တာဒီချက်လေးပဲနော်။တနည်းအားတနည်းအားအောင်ကျူဓာတ်တဘောတွေတွေ့အောင်ကျူဓာတ်တဘောတွေမှာပတဝီတည်သောအဘောဝါရောမှာထင်ရှားတာတွေ့မယ်။ဘယ်တဘောပဲတွေ့ဖြစ်သူနေစာတဘောဒုက္ခတဘောအနတ္တတဘောစင်ချင်းနှလုံးသွင်းရှုမှဒင်းငါဝိုင်းလောက်တနည်းအားနေပြီးတော့တကောင်းလို့တကောင်းလို့ကနေတကူလို့ဒါလေးကိုပြီးချင်တာနော်အဲ့တော့တမာရီကောင်းရင်ကောင်းတယ်လို့များများတွေ့တတ်တယ်တဲ့အဲ့ဒီချိန်မှာယောဂီကဘာဖြစ်တယ်လဲလို့အထင်မှားတတ်တယ်နော်တွေ့တာတွေများပြီးတော့ဘာဖြစ်တယ်လဲလို့အထင်မှားတတ်တယ်တဲ့အဒီဖြူရည်ကြည့်တဲ့ချက်ပါနော်သူ့သဘောသူဆောင်နေတဲ့ရုပ်သဘောတွေပဲလို့နှလုံးသွင်းပါဒီနေရာမှာအမှန်ကန်ကိုပြတ်တတ်နေတော့ဆရာကောင်းလိုပါတယ်ပထမစဉ်းကျင်တာသမသနာညာဖြစ်မှန်ဖြစ်မှန်တည်တာဥရာယဝေညာဥရာယဝေညာညာတွေ့တော့အမြဲတည်းနေစတရားဒုက္ခတရားအနတ္တတရားကိုအမှန်သိပြီးကိုယူတယ်ဒီတတိပြုဆိုတဲ့အချက်တွေကတော်တော်ရည်ကြည့်တဲ့ခဏဘာကြောင့်လဲဆိုကျွန်တော်တို့ကစောစောတုန်းကလားသမารီကောင်းနေဒင်းငါဝိုင်းအဲတကူလို့တကောင်းလို့ခုနကပထဝီသဘောမာရဲချမ်းနဲ့တူးတယ်မာရဲချမ်းနဲ့အဲနှုတ်တယ်ပြော့တယ်တွေ့တယ်တေဇောသဘောပူတယ်အေးတယ်နှွေးတယ်တွေ့တယ်ဝါရောသဘောအဲလှုပ်တယ်ရှားတယ်တင်းတယ်တူးတယ်တွေ့တယ်အဲတကူလုံးတွေ့တယ်အဲသမารီကောင်းရင်မျက်မှောက်တွေ့တယ်အဲ့ဒါကိုကြိုက်နှစ်သက်နေရင်လွဲပါတယ်ငါလို့ဆိုရင်လွဲပါတယ်အဲ့ဒါကြောင့်အဲ့ညမှာတိုင်းနဲ့တတာမဖြစ်အောင်တိုင်းနဲ့တတာတဏှာပေါ့ဗျာငါလို့ဆိုရတာဒိဋ္ဌိပေါ့တဏှာဒိဋ္ဌိကိုခွာဖို့ယောနိတော့မနတိကာရလိုတယ်ခွာနည်းတနည်းပဲရှိတယ်သူ့သဘောသူဆောင်နေတာပါပဲလို့နှလုံးသွင်းလိုက်အောင်ပဲအဲ့သူ့သဘောသူဆောင်နေတာပဲလို့နှလုံးမသွင်းလို့ရှိရင်အဲ့ဒီကုဏကပြနေတာတွေပေါ်နေတာတွေကိုကြိုက်တဲ့လောဘတဏှာဖြစ်မယ်ဟုတ်လားစုပ်ကင်ဆွဲယူတဲ့ဒိဋ္ဌိဖြစ်မယ်အဲ့ဒါဆိုရင်အဲ့ညမှာ ਨੇ ကမ္မထာရက်သွားပါလိမ့်မယ်နော်အဲ့တော့တမာရီကောင်းတယ်တွေ့တယ်တွေ့ရတာနဲ့မှအဲဒိဋ္ဌိတွေပုံများလာတတ်တယ်တဏှာတွေပုံများလာတတ်တယ်အဲ့ဒီကိုယ့်ရဲ့အာယုံကိုစုပ်ကင်လာတတ်တယ်တတော်ကိုသတိထားမယ်အချက်ပါတတော်သတိထားမယ်အချက်ပါအဲ့အချက်မှာခုနကသူ့သဘောပဲတနည်းအားဖြင့်အနာဂတ်သဘောပဲငါမဟုတ်သူမဟုတ်ယုံနေတာပဲစသဖြင့်ကိုနားလဲတယ်လို့နားလဲတယ်လို့သဘောပေါက်တယ်လို့နှလုံးသွင်းနေထည့်ပြီးဘုအမတအရေးကြီးပါတယ်အဲဒီနေရာမှာဒီလိုတိတဲ့ကမှာတချင်းချင်းတက်နေတဲ့တေဇောရုပ်လှူရှားနေတော့ဝါရောရုပ်ကတ်ခဲနာကျင်နေတော့ပထဝီရုပ်အေကံတွေ့ရမယ်ဒီနေရာလေးမှာတစ်ချက်ပြောပြခြင်းတယ်ကတ်ခဲနာကျင်နေတော့ပထဝီရုပ်တဲ့နော်တချင်းချင်းတက်နေတော့တေဇောရုပ်တင်းတောက်နေတဲ့ဝါရောရုပ်ဘာလို့ပြောပြခြင်းလဲဆိုတော့ကျွန်တော်တို့ဝိညာဉ်ဖြစ်လာတယ်နားရခြင်းနဲ့ကြိုက်တယ်ခဲတယ်နားရခြင်းနဲ့ကြိုက်တယ်ခဲတယ်ညောင်းတယ်ဒါတော့နားရခြင်းနဲ့ကြိုက်တယ်ခဲတယ်ညောင်းတယ်ဆိုနားခြင်းကြိုက်ခြင်းညောင်းဘုရားမတော်ရှိရတာပေါ့သူကနားခြင်းကြိုက်ခြင်းအရင်ပြတာဟုတ်
ဒါမဲ့အဲ့နာကျင်ကိုက်ခဲတာကိုကျွန်တော်တို့ဓာတ်တည်မြင်တဲ့အထိဓာတ်တည်ကွဲပြားတဲ့အထိဓာတ်တည်သဘောပေါက်တဲ့အထိရှုရပါတယ်နာကျင်ကိုက်ခဲနေတာကိုကျွန်တော်တို့သတိထားတယ်ဝိရိယထားတယ်သမာဓိဖြစ်အောင်တည်ငြိမ်အောင်ကြည့်တယ်တည်ငြိမ်အေးဆမ်းလေးကြည့်လို့ရှိရင်အဲ့နာကျင်ကိုက်ခဲနေတဲ့အခါမှာသရှင်ရှင်တက်နေတဲ့ဒီဇောယုတ်တင်းတောင့်နေတဲ့ဝါယောယုတ်နော်အဲကျမ်းတန်းနေတဲ့ပထဝီယုတ်တွေတွေ့ရမယ်အဲ့လိုတွေ့မှသာတင်ကျွန်တော်တို့အရာကိုခန္ဓာဉာဏ်ရောက်လို့ခေါ်တယ်။နာကျင်ကြိုက်ခဲ့တဲ့ဆိုတာကကအဲကျမ်းစာဖောက်ပြန်နေတော့တေဇောဝါယောအဲပထဝီတို့ရဲ့ဖွင့်ပြချက်ပါ။တေဇောတို့ဝါယောတို့ပထဝီတို့ဆိုတာသူတို့ကိုယ်၌လည်းဖောက်ပြန်နေတယ်။သူတို့ပေါင်းလိုက်တဲ့အခါလည်းဖောက်ပြန်နေတယ်။သူတို့ကိုယ်နဲ့ဘာကြောင့်ဖောက်ပြန်နေလဲဆိုတာကကြတော့သူတို့ကိုဖြစ်စေတဲ့အကြောင်းတွေကိုယ်၌ကိုဖောက်ပြန်နေလို့ဟုတ်လား။စိတ်ဖောက်ပြန်နေတဲ့အချိန်လို့စိတ်ကြောင့်ယုတ်ဖြစ်တယ်နူညာနဲ့စိတ်ကနူညာနဲ့စိတ်တွေဖြစ်တယ်ကျမ်းနာနဲ့စိတ်ကကျမ်းနာနဲ့ယုတ်တွေဖြစ်တယ်ဒါအချမ်းမြင့်ပြောတာအဲဥရုအေးတဲ့ဥကြောင့်အေးတဲ့ယုတ်တွေဖြစ်တယ်ပူတဲ့ဥကြောင့်ဥကြောင့်ဖြစ်တယ်အာဟာရသုံးနည်းကောင်းပဲအာဟာရကြောင့်ယုတ်တွေမျိုးပြောင်းနေတယ်ကံကြောင့်ယုတ်တွေမျိုးပြောင်းနေတယ်ဟုတ်လားကံကုန်တဲ့ကလည်းကံမျိုးမျိုးကြောင့်ယုတ်တွေမျိုးမျိုးဖြစ်နေတယ်စိတ်ကလည်းစိတ်မျိုးမျိုးကြောင့်ယုတ်တွေမျိုးမျိုးဖြစ်တယ်ဥရုကြောင့်လည်းသတ္တမတ္တမရှိတဲ့ဥရုကြောင့်ယုတ်ကမျိုးမျိုးဖောက်ပြန်နေတယ်အဲအာဟာရကလည်းသတ္တမတ္တမရှိတဲ့ကြောင့်ဖောက်ပြန်နေတယ်အဲ့တော့ကံစေဥရုအဟာရတစ်ခုချင်းတစ်ခုချင်းလည်းဖောက်ပြန်နေတယ်သူတို့ကြောင့်ဖြစ်တဲ့ယုတ်ကလည်းဖောက်ပြန်နေတယ်သူတို့ကြောင့်ဖြစ်တဲ့ယုတ်28ပါးမှာဗရာဏယုတ်ကြီးတွေဖြစ်တဲ့ပရဝိတိဇောအာဘောဝါဒီတစ်ခုချင်းကလည်းဖောက်ပြန်နေတယ်ပေါင်းစပ်နေတဲ့ကလည်းဖောက်ပြန်နေတယ်အဲ့တော့တေဇောယုတ်ကြီးကြီးမားလာလို့ရှိရင်တရှိန်ရှင်ပူတယ်ဝါယယုတ်ကြီးတိုးမားလာရင်တောင့်တာတင်းတာဖြစ်တယ်ပထဝီယုတ်ကြီးကျန်းတာလည်းဖြစ်လာရင်နာကျင်ကြက်ခဲလာတယ်အဲ့တော့နာကျင်ကြိုက်ခဲ့တာဒီယုတ်ကြောင့်ဖြစ်တယ်ယုတ်တွေဒီကကံစေဥပါဒါကြောင့်ဖြစ်တယ်အကြောင်းဒီလဲဖောက်ပြန်အကျိုးဒီလဲဖောက်ပြန်အကြောင်းကြောင့်ဖြစ်တဲ့အကျိုးလဲဖောက်ပြန်အကျိုးကြောင့်ဖြစ်တာအကုန်လုံးဖောက်ပြန်ပြီဖောက်ပြန်နေတဲ့စီဒီဂျီတစ်ခုလုံးပဲအဲအဲ့ဒါနေမြင်အောင်ကြည့်ရမှာဖြစ်တယ်ဒါကြောင့်မို့ကျွန်တော်တို့ကနာကျင်ကြိုက်ခဲ့ညောင်းဆိုတဲ့ဝေဒနာလောက်မြင်ရင်ဝေဒနာရဲ့ဖောက်ပြန်မှုလောက်တင်မတင်းတင်မြင်အောင်ရေပဲနဲ့သူ့ရဲ့ဆက်နွယ်တဲ့အကြောင်းတွေယုတ်တွေယုတ်တွေရဲ့အကြောင်းတွေကံစေဥပါဒါတွေပါမြင်အောင်ရှုတာကိုကျွန်တော်တို့ဘာခေါ်လဲဆိုရုပ်ကိုသိမ့်စီတယ်လို့ခေါ်တယ်နော်အဲ့လိုကိုသိမ့်စီနိုင်မှကျွန်တော်တို့ဉာဏ်ကြီးအမြင်ကြီးကစင်ကြယ်တယ်အားကောင်းတယ်ဝိသုဒ္ဓိဖြစ်တယ်အဲ့ဒါကဘာဒေတိဝိသုဒ္ဓိလို့ခေါ်တယ်နော်အဲတကလောက်တကူလောက်ပဲအဲနာကျင်ကြက်ခဲလောက်ပဲမြင်ပြီးတော့အော်နာကျင်ကြက်ခဲတာမမြဲဘူးပြောင်းလဲနေတယ်ပေါက်ပြန်နေတယ်အဲအစိုးမြောက်ဒီလောက်တည်တာကအာနေတဲ့ဝိပဿနာညာဖြစ်တယ်ခုနရုပ်တဘောတွေပါတွေ့မယ်ရုပ်ရဲ့အကြောင်းတွေပါတွေ့မယ်စသဖြင့်သူ့ရဲ့အဖွဲ့အစည်းတစ်ခုလုံးကိုတွေ့တော့မှအာကောင်တဲ့ဝိပဿနာဖြစ်တယ်။အာကောင်တဲ့ဝိပဿနာမှာသာရင်ဒိဋ္ဌိကိုပိုင်ပိုင်နိုင်နိုင်ခွာနိုင်တယ်။ဟုတ်ပြီနော်ဒီချက်လေးတွေကျွန်တော်ကပြန်ပေးပြပါရစေ။နော်အဲ့ဒီကိုနဲ့ဘောဓဘတွေ့တိုင်းတွေ့တိုင်းမှာသဘောတရားလေးတွေကိုသိတဲ့သဘောတရားလေးတွေနာခေါ်တယ်။အဲ့တော့သိတာတော့သူကတေဇောလည်းသူသိမှာပဲဝါယောလည်းသူသိမှာပဲပထဝီလည်းသိမှာပဲနာရလည်းဒီမှာပဲကျင်တာထုံတာကြိုက်တာခဲတာအရာအားလုံးဒီမှာပဲဒီသဘောရှိရပါပြပြဒီမှာပဲအဲ့တော့ဘာကိုပြပြတိတာကဒီသဘောနာလို့ခေါ်တယ်အဲ့တော့ရှိရပြနေတာကိုကျွန်တော်တို့ကသိသိတယ်ခုနအကြောင်းဆုံးပြုံးလုံးသိသိတယ်ရုပ်သဘောတွေဒီတယ်တပြိုင်နေပဲအဲ့ဒီမြုပ်တွေကိုသိနေတဲ့ဒီသဘောကိုလည်းတွေ့နိုင်ပါတယ်တွေ့လည်းတွေ့ပါတယ်နော်အဲ့ဒါကြောင့်မလို့ရှိရပြနေတဲ့ရုပ်သဘောကိုသိသိရတယ်လို့နာဝတိနေတဲ့နာဘောလည်းသိသိရတယ်ဒါမှယုံနဲ့နာနဲ့ကွဲတယ်လို့ခေါ်တယ်နော်နာတရားမှာလည်းနာခန္ဓာ၄ပါးရှိတယ်ခံစားရတဲ့ဝေဒနာခန္ဓာမှတ်သားရတဲ့သင်္ညာခန္ဓာစေဆောတဲ့သင်္ခါရခန္ဓာတိလုံးနေရဝိညာဏခန္ဓာနာခန္ဓာ၄ပါးတရားတော့ဘယ်တော့မှခွဲလို့မရဘူးကာသတာဖြစ်စင်းနေဖွဲ့စင်းနေတယ်အဲ့ဒါကတော့ခန္ဓာ၅ပါးယုံနာတရားတွေကကိုယ်နဲ့ပြည့်ခေါင်းနဲ့ပြည့်တကူလုံးအပြည့်နော်ပြဖြစ်နေတယ်အရာကြီးကဖြစ်လိုက်ပြလိုက်ဖြစ်နေတာကိုညာနဲ့မြင်မှဥဒရပြညာလို့ခေါ်တယ်တကယ်ဖြစ်နေပြနေတာမတွေ့ရင်ဝိပဿနာယောဂီလို့ခေါ်ဖို့အိုင်လွန်ခဲရင်ပါတိုးတော်လည်းပဲကျွန်တော်တို့ကတခုတည်းတခုတည်းအားစားရပါတယ်ဘုနာနာဒီဝဘိုက်ကောင်းငယ်တဲ့တဏှာမှာတိယောသဘောတိနန္ဒဘောတိပေါက်ပြန်သဘောတိကြောင်းကျိုးတိဟာလာတင်စီဘီတိအဲနောက်အခြားညာတိတကူလုံးတိတကောင်းလုံးတိနော်ဆိုလိုတာကတဏှာတိတဲ့ယုံနာဖြစ်ပြမှပြီးတကူလုံးကို
တည်တဲ့ယုံနာဖြစ်ဖြစ်ကိုတည်ဖို့ကိုဆရာတော်ဘုရားကြီးကမိမောင်းထူတော့တာဖြစ်တယ်။ဘာကြောင့်အဲ့လိုပြောလဲဆိုတော့ဉာဏ်အားကောင်းဖို့ဖြစ်ပါတယ်။တဏှာတည်တာလည်းဉာဏ်ပါပဲ။ဟုတ်လား။အဖျားတစ်ထောက်စာလုံးမှာတည်တဲ့ယုံနာဖြစ်ဖြစ်တည်တာလည်းဉာဏ်ပဲ။ဒါပေမဲ့အားမကောင်းဘူး။နော်။ဘယ်နေရာကြည့်ကြည့်ဘယ်ချိန်တည်တည်ယုံနာဖြစ်ဖြစ်ကိုတည်တာပြီးအားကောင်းဆုံးဖြစ်တယ်။ဒါတစ်ချက်နော်။ယောဂနာနာကနာတကယ်မတိပဲနဲ့တကယ်မတွေ့ပဲနဲ့ယောယံမှန်ဆ၍ယုံနာနေဖြစ်ပြနေသူသူဒါပဲလို့စိတ်ကူးယုံမှမြည်သည့်အခါမှာဝိပဿနာမဖြစ်ဘူးအမြဲမှတ်ထားပါအရေးကြီးတဲ့ချက်တွေပါမိတ်ဆွေတို့ကြီးနော်ကျွန်တော်တို့လည်းယခဏခဏပြောတယ်ယုတ်ဒီနာနေစားမှန်ဆပြီးရှုလို့မရဘူးရှားလို့မရဘူးတွေးလို့မရဘူးကြံစီလို့မရဘူးစောက်ဆုံးကျွန်တော်ပြောခဲ့သလိုတမာတိရှိတဲ့စိတ်နဲ့သာတိုင်းရိုက်တွေ့နိုင်တော့အရာများဖြစ်တယ်တကယ်အစိတ်ယုတ်တရားနံတရားတွေဖြစ်မှုပြတ်မှုကိုသိနိုင်ဖို့ရဝိဇာဉာဏ်ကိုခြံလိုက်၍မြည်သူများမသိနိုင်ပါဘူးယုံကြည်ကြပါယခုပြောတဲ့ယုံနာတရားတွေကိုတကယ်တွေ့ကမှပြောသွားတယ်တပ်ပေသင်္ကာရအိဆာယရာပညာယပတ္တိအတဏိဗ္ဗံတတိဒုက္ခိအဲ့ဘိုက်ပဲကြောက်ပါဘယ်ကြောင့်ပါလဲမသိဘူးနော်ဒါရတည်ပြီးကြပြီးသားပါအဲ့ဝီအတဏိဗ္ဗံတတိဒုက္ခိသေတာမကောဝိတုဒ္ဓိယာဒါမိတ်ဆွေတို့အားလုံးတည်ပြီးသားပါနော်အိဆာဒုက္ခအနတ္တတပိသိကံကတ္တင်္ဂုံသောသင်္ခါရကံစေဥရုဟာရဒီဟုသောအကြောင်းတရား၄ပါးကြောင့်ပြည့်စုံစေငါသောခန္ဓာ၅ပါးယုံနာတရားတို့သည်ဒါလည်းအတော်အရေးကြီးတယ်ကျွန်တော်တို့အရင်ကတပ်ပေသင်္ခါရအိဆာအတပ်ပေသင်္ခါရတပ်ပေအလုံးကုန်သောခန္ဓာ၅ပါးသို့ပြီးကိုကြော်ချလိုက်တာဒီမှာဗာလိတူရလဲဆိုအကြောင်းတရားတွေပါသိသိသွားတယ်။ဘာကြောင့်အကြောင်းတရားတွေပါသိသိရလဲဆိုဒိဋ္ဌိပြတ်အောင်လုပ်တာတပ်ပေသင်္ခါရအိဆာလောက်မြင်တာကအော်ရုပ်တွေ့တဲ့နာမ်တွေ့တဲ့အိဆာပဲလို့တွေ့တာကဖြစ်ဖြစ်တော့မြင်တယ်အိဆာညာလည်းဖြစ်တယ်ဒါပေမဲ့ဒိဋ္ဌိမပြတ်ဘူးနော်အကြောင်းတွေပါတိမအကြောင်းတွေပါတိစီမဒေဗီပြုတ်တယ်ဒါကြောင့်မို့ဒီပါဠိတော်ကိုဒေဗီဖွင့်တဲ့အခါမှာအကြောင်းတွေပြုပြင်စဉ်အတော်ဆိုတဲ့စကားနဲ့ထည့်ရတယ်အဲဒါမှအနိစ္စအမြဲမရှိကုန်ယရာပညာပတ္တိပညာနဲ့တည်တယ်အထာနေပင်တည်းတုခွေညီးငွေတယ်ဒါတွေတွေ့ပါများမြင်ပါများတော့မှဩဒါပါပဲလားအစိုးမရအကျိုးမရှိအနတ္တသူကြီးတာပဲဘာမှလည်းအနိတာရာမရှိဆိုတဲ့ဉာဏ်ဉာဏ်ဖြစ်လာတော့မှညီးငွေတယ်ဒီလိုညီငွေလာတော့မှကိလေသာစင်ကြယ်တယ်မက္ကဖြစ်တယ်တပ်ပေသင်္ကာရအိဆာဆိုတဲ့ကောင်ဒီသင်္ကာရပြုပြင်မှုကြောင့်ဖြစ်ပေါ်လာတဲ့ယုံနာတို့ဒီမတွေ့ဘဲနဲ့ဘယ်ခါမှအိဆာလို့မတည်ပါယုံနာကိုတွေ့ရအိဆာကိုတွေ့ရခြင်းမှလွယ်လွယ်နဲ့တွေ့တယ်လို့မမှတ်ပါနဲ့တဲ့ဝိပဿနာပညာအစီအရာမှတွေ့တာဝိပဿနာအစဆိုဒီမှာတမာရီကောင်းသောစိတ်နဲ့သာယုံနာတွေကိုတွေ့တဲ့အခါမှာသဘောပေါက်တဲ့ဉာဏ်ကိုဝိပဿနာဉာဏ်လို့ခေါ်ပါတယ်။ဝိပဿနာဉာဏ်မှာရဒီပင်နဲ့မိတိခါမှာယုံနာအိစာကိုမတွေ့ပါ။ဝိပဿနာဉာဏ်နဲ့အိစာမြင်မြင်တော့ယုံနာသင်္ခါရတော့မမြဲဘူးဝိပဿနာဉာဏ်ညီငွေတဲ့ဉာဏ်ဖြစ်လာမယ်။နိဗ္ဗေဒဉာဏ်ဒီနော်ဥရယဘယဉာဏ်ရပြီးတော့ဘင်္ဂဉာဏ်ဘယဉာဏ်အာရိနဝနိဗ္ဗညာဆိုတဲ့ဉာဏ်တွေကိုရလိမ့်မယ်။ဧကညီငွေလာတော့မှအဲ့ဒီတန္တရာဝဆင်းရဲ့ကနေပြောလွံ့မြောက်ခြင်းနဲ့ဉာဏ်ဤဖြစ်လာပါလိမ့်မယ်ခန္ဓာတွင်ကယုံနာနေကိုဖြစ်ဖြစ်တွေအများအမ်းသိနေတဲ့ပုဂ္ဂိုလ်ဟာတပ်ပေသင်္ခါရဒုက္ခဆိုတဲ့ပါဠိတော်ထဲနဲ့ kait တယ်ဤယုံနာသည်ဖြင့်ဒုက္ခတပ်ပေဓမ္မအနတ္တဆိုတဲ့ပါဠိတော်ထဲနဲ့ kait တယ်ဤယုံနာသည်ဖြင့်မုန်းချအမြဲမပြတ်ဖြစ်နေတဲ့အစိုးမရအဲ့တော့မြတ်စွာဘုရားရဲ့သာသနာအတွင်းမှာဘာလို့ယဉ်လဲလို့မေးရင်အနတ္တလို့ယဉ်ဖြစ်တယ်မိမိခန္ဓာကိုယ်မှာခန္ဓာမဆဲအမြဲတမ်းဖြစ်ဖြစ်နေတဲ့မမြဲဘူးအိဆာဆင်းရဲခြင်းဒုက္ခအဆိုးမြတ်ခြင်းအနတ္တကိုဧကံတည်လာမယ်အဲ့ဒီကကြတော့အနတ္တကိုအိဆာတွေဒုက္ခတွေမြင်ပြီးမှအနတ္တကိုမြင်တာကတကတကဲကိုအနတ္တအစ်စ်ပေါ့ဆိုတော့ကျွန်တော်တို့စအားထုတ်တဲ့ကူကနေစာလည်းမမြင်သေးဘူးဒုက္ခလည်းမမြင်သေးဘူးအနတ္တညာနဲ့အဲတုဒ္ဓမယညာနဲ့ရှင်းကပ်ဖို့လိုတယ်နော်ဘာကြောင့်ဆိုအဆုံးအမနဲ့အနတ္တနဲ့သွားမှမပြင်းပြဒါကြောင့်မို့ကျွန်တော်တို့အားထုတ်တဲ့အခါမှာပေါ်ရပြရသူ့အတိုင်းကြည်ပါဆိုတဲ့အနတ္တသ
သဘောတရားလေးနဲ့စပြီးရှင်းကတ်တာဖြစ်တယ်။ကိုယ်သဘောကိုအတကိုယ်ဆန္ဒနဲ့ရှာခြင်းဖွေခြင်းတွေးခြင်းစုပ်ကံထားခြင်းမပြုတ်ဘဲနဲ့ရှုပါလို့ကျွန်တော်ဒီနေ့သင်တန်းရဲ့အစမှာပြောခဲ့တာဖြစ်ပါတယ်။နော်ဟုတ်ပြီ။ဒါဆိုရင်ဒီနေ့အတုံမူကြီးကနာဂန်ဆရာတက်ကြီးစီမာနီးနိုင်ထားတဲ့ဟန်တာဝီဆရာတော်ရဲ့အတုံမူကိုကျွန်တော်တင်ပြတယ်။ဒါကြောင့်တင်ပြလဲဆိုတော့သွေးရက်တီရောပရိပတ်တီရောဆွဲဆုံးပြသွားလို့ကျွန်တော်ဒီနေ့ရရှိတဲ့ခုနက PowerPoint slide လေးတွေရဆိုတော့အမတန်ကိုကျွန်တော်တို့ခိုင်မာတဲ့တေချာတဲ့နေ့စနစ်ရသွားတယ်ဟုတ်တယ်နော်ဆရာတော်ဘုရားကြီးတင်ပြသွားတာကိုပြန်ကြည့်ရင်တမာရီတနေရာမှာထူထောင်မယ်ရုပ်သဘောတွေ့အောင်ရှိမယ်ဖြစ်ပျက်သဘောတွေ့အောင်ရှိမယ်တနေရာမှာစတကူလုံးတွေ့အောင်ရှိမယ်တကူလုံးတွေ့တဲ့အချိန်မှာဘာလုပ်မလဲသူ့သဘောများဆိုပြီးတော့အနတ္တသဘောကိုနှလုံးသွင်းထည့်ဒါပဲ key point တွေကနော်ဟုတ်လားအဲ့ဒါဆရာကြီးကျွန်တော်တို့ကခေါင်းလည်းမတွေ့ဒင်းကားပြားလည်းမတွေ့မတွေ့ပါဖြစ်လေကိုတွေ့တဲ့နေရာစမှာပေါ့ဟုတ်လားနာဒီဝါဆိုလည်းနာဒီဝါစဒူကောင်းလည်းဒူကောင်းစပေါ့ဘိုက်ဆိုလည်းဘိုက်စပေါ့သို့တော့ principle လို့ခေါ်တဲ့မူကတော့ဒီတိုင်းပဲပေါ့တကူလုံးဗေနီယာပဲအာယုံပြပြတသတိတာဝရိယဆိုင်တမာရီကောင်းတာနေ့တမာရီကောင်းရင်ဘာတွေ့မလဲဓာတ်သဘောတွေတွေ့မယ်၃ဓာတ်သဘောတွေတွေ့ရင်ဖြစ်ခြင်းပြခြင်းသဘောတွေ့မယ်၄ဖြစ်ခြင်းပြခြင်းတဘောတွေ့ရင်တဏှာပြီးတဏှာတဏှာပြီးတဏှာတကူလုံးတွေ့နိုင်တဲ့လောက်ကိုလုံမယ်၅တကူလုံးတွေ့တဲ့အခါမှာဘာအောင်နှလုံးသိမ့်တယ်အာလုံးသူ့တဘောတွေပဲဟုတ်ပြီနော်အဲ့ဒီအချိန်မှာရှေ့ရပြနေတာရုပ်တဘောတိနေတာနံတဘောအလိုလိုတိလောက်မယ်ရုံနံ꿰မယ်ကဲညာနဲ့ညီမွေအောင်ဆက်ရှိပါတော့ကိုပါရမီလျောက်ပေါ့တွေ့ဖို့ထီတော့ကျွန်တော်တို့ကတော့လမ်းကြောင်းမဟုတ်လမ်းရလာပြီဟုတ်ပြီနော်ဒါဆိုရင်နာဂန်ဆက်ဆရာတက်ကြီးနီးလဲရသွားပြီအဲတန်တာဝီဆရာတော်နီးလဲရသွားပြီကျွန်တော်တို့ဘာလုပ်ရမလဲဘယ်လိုလုပ်ရမလဲဘယ်လိုလုပ်တာမှဝိပဿနာစစ်တယ်လဲဖြစ်တယ်လဲဉာဏ်ရတယ်လဲဆိုတာကိုဒီနေ့တော့ရှင်းထုတ်သွားပြီနော်အရင်ကလည်းကြားဦးနားဝါရှိပြီးသားပါသို့တော့ဆရာတော်ဘုရားကြီးတွေဆိုမိန်ချက်မှာကြားချက်လေးတွေကျွန်တော်တို့တော့ကိုတလုံးတပါဒါမှဟိုဖယ်ရှားစရာတန်မြားရှိစရာမယုံကြည်စရာမရှိဘူးတကယ်ကိုခိုင်ခိုင်မာမာမူတွေ principle တွေရပြီလို့ဖို့ပဲလို့တော့တယ်ဟုတ်ပြီနော်အဲ့တော့သာသနာနဲ့ကြုံခဲ့မှာခန္ဓာညာယဝိပဿနာတရားအထုတ်တယ်ဆိုတော့သာသနာနဲ့ကြုံမှရတယ်ဘုရားသာနာအခုရှိသေးတယ်ဘာကြောင့်လဲဆိုတော့ခန္ဓာညာယတရားတွေပြမဲ့သူတွေရှိသေးတယ်ဒီလနဲ့ရှိသေးတယ်ဆိုရင်ကြောင့်သာသနာရှိသေးတယ်ဒီလသမားရိပညာရလည်းအပြည့်စုံရှိသေးတယ်အဲ့တော့သာသနာကြုံ kait သာသနာတွင်မှမှရနိုင်သောခန္ဓာဉာဏ်ရောက်ဝိပဿနာဉာဏ်တည်တာလင်အပယ်စင်းရဲကတေချာပေါက်အခြားခြားဒါနဒီလသမားရိလည်းပယ်စင်းကလွတ်ပါတယ်ဒါပေမဲ့ဒါကတေချာပေါက်နော်တို့ပြင်တန္တရာကအမြစ်ပြနိဗ္ဗာန်ရောက်တေချာပေါက်ရနိုင်တဲ့နီလာနေပါဒါနတရားသမထသည်အပေတော့ပိတ်မယ်တန္တရာကမလွတ်ဘူးခန္ဓာညာယဝိပဿနာတရားသည်အပေလည်းပိတ်တယ်တန္တရာလည်းလွတ်တယ်ဘရောလွတ်မလဲဒီဘဝမှာတည်းလွတ်နိုင်တယ်ဒါတော့အမတန်ကိုကျွန်တော်တို့အတွက်ကိုဒီတဲ့ဒီအပြင်အာဟုစရာတော့ဘာမှမရှိဘူးလို့ပြောလောက်နိုင်လိုက်တဲ့အဲ့ဒါနိစနစ်ကြီးပါဒါကျွန်တော်တို့လက်ထဲမှာရနေပြီလက်ဝယ်ပိုင်မှာရနေပြီဒါဒီကျွန်တော်တို့ဉာဏ်နေစဉ်းစဉ်ဖြစ်ဖို့အာထုတ်ကြပါစုလို့တိုက်တွန်းလိုပါတယ်ကဲဆွေးနွေးကြစီဆွေးနွေးပါဦးကျွန်တော်တို့ meditation second semester ကိုဒီနေ့ဆိုရင်အားကြည့်ရှိသွားပြီအားလုံး၈ချိန်ကျွန်တော်တို့ဆွေးနွေးမှာဖြစ်တယ်နောက်၃ချိန်လည်းအလိုပဲဆွေးနွေးသွားမှာဆွေးနွေးသွားမှာဆိုခြင်းကြောင့်အဲဆရာတော်တင်ပေါ်ကြော်ကြားဆရာတော်ကြီးတွေကတော့အများကြီးပေါ့လीနော်အဲကြံနေကြတာလည်းအများကြီးပဲဆိုတော့ကျွန်တော်တို့ကတော့ရရှိတဲ့အချိန်လေးနဲ့အဲရရှိတဲ့ခွင့်ရေးလေးနဲ့ကိုမိမောင်းထိုးပြတာကြံနေဆရာတော်တွေရဲ့နိနာနေကြတယ်လည်းကိုအားသာသလိုလည်လာပါလေးလာတဲ့အခါတိုင်းမှာခုနကဒီ principle လေးတိုင်းသွားပါကိုမှရုပ်တွေ့မယ်တမာရီကောင်းမှတွေ့မယ်အစဉ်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 ပေါ့နော်ဟုတ်လားအဲဒါက
ကျွန်တော်တို့ပြည်တွင်သာသနာပြုဆရာတော်ကြီးများနဲ့လူပုဂ္ဂိုလ်များနောက်ကျွန်တော်တကယ်လို့များအချိန်ရရင်တော့ပြပသာသနာပြုပြပဆိုတာပြည်တွင်ကနေပြပထွက်သွားတဲ့သာသနာပြုတယ်မဟုတ်ဘူးနိုင်ငံခြားကဘာသာကွဲအထူးသဖြင့်ခရစ်ယာန်တွေအဲဟင်ဒူတွေအဲဒါမှမဟုတ်ဘာသာမဲ့တွေရဲ့ဒီဝိပဿနာတရားကိုရှာဖွေတွေ့ရှိသွားပြီးတော့လက်ရှိသာသနာပြုနေကြတဲ့အနေအထားလေးတွေကြုံရင်ကျွန်တော်လက်ဆင့်ခံပါအောင်မယ်မျှဝေပါအောင်မယ်နော်အခုကတော့ပြည်တွင်းရဲ့ထင်ပေါ်ခြင်းကြောဆရာတော်ကြီးများနဲ့လူပုဂ္ဂိုလ်များရဲ့နိနာနေတရားတွေပေါ့နော်ကဲကိုစိုးသူရတို့ကိုအောင်မျိုးတို့တွေ့ရှိကြတဲ့တွေ့ရှိချက်တွေလေ့ကျင့်ထားတဲ့လေ့ကျင့်မှုလေးတွေသဘောပေါက်မှုလေးတွေအားလုံးကိုကုသိုလ်ဖြစ်အောင်မျှဝေပေးပါအောင်ဗျာအရင်ပတ်လို့ပဲအရင်ပတ်လို့ပဲနော်ဆရာဆရာဦးရွှေမြင့်တို့နော်အားလုံးကကျွန်တော်တို့နီးလဲရပြီ motivation ဆိုတဲ့တက်ကြွမှုလေးလည်းဖြစ်ကြပြီဆိုရင်ရှေ့ဆက်လို့လွယ်သွားပါပြီ။ကဲမိတ်ဆွေတွေဆွေးနွေးကြပါအောင်။နောက်ပါခင်ဗျဆွေးနွေးပါခင်ဗျ။အတိတိတိရကိုပဲအားထုတ်နေကြတာပေါ့ဖြစ်ပါတယ်။တွေးရှိချက်တွေကလည်းကျွန်တော်နဲ့မကတွေးရှိတဲ့လူတွေလည်းအများကြီးရှိပါတယ်။ကျွန်တော်ကတော့ဆရာကြီးရဲ့ညွှန်ကြားချက်ရဒီຢာလေးတွေအခြေခံချက်လေးတွေကိုမိမောင်းထုတ်ပြတာဖြစ်ပါတယ်။ဒါအခြေခံတဲ့တာလွန်နဲ့အစင်းမြညာနေရနေတဲ့သူတွေလည်းအများကြီးရှိပါတယ်။ကျွေးနေကြပါအောင်ပြောပါအောင်ပြောပါအောင်ဆရာကြီးဆရာဦးရွှေမြင့်လောက်ပါအောင်ဆရာကျွန်တော်ချီးမြှင့်ပါအောင်နော်မိတ်ဆွေတွေကိုတိုက်တွန်းပါအောင်ဆရာမတို့ရောပြောပါအောင်ရှင်ဗျာရှင်ဗျာမင်းရှိပါအောင်ဗျာနော်တရားအထုတ်မှုနဲ့ပတ်သက်လို့နော်တော့ပေါအောင်တော်မြတ်မသားတို့ရှင်ပြပါဦးနော်မိမိတို့အထုတ်ထားတဲ့ကုသိုလ်ကောင်းမှုလေးတွေကိုဝင်ငှပါအောင်ဘုဝင်စိန်တို့လှုပ်ပါလှုပ်ပါတော့ဆန်းဆန်းရည်တို့နော်လေလာနေကြတယ်အာထုံနေကြတယ်အမတန်ကိုတိုက်လိုက်လေလေသာဓုခေါ်ပါတယ်ဘုကမောင်းတော်မင်္ဂလာပါခင်ဗျာဘုဆိုးသူရရဲ့အတန်တိတ်နေပါလားဒီတစ်ပတ်ဟင်ဓာရီကျက်နေရလေလားတရားအာမထုံနိုင်လား this is the year လို့ assignment တွေစာအုပ်ဖတ်နေရတယ်လားတနည်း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  assignment တွေပြန်ရှာရတာအဲတနည်းနည်းနည်းလုပ်ပါဒါလေးရတယ်ဟုတ်လားကျွန်တော်မိတ်ဆွေတွေကိုကြံပေးချင်တာကအာည9နာရီ8နာရီပြန်ရှိသွားမယ်တင်မလီဂရီတိုင်းမယ်အဲ့လောက်ကြီးကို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 ဟိုဘောင်းတစ်ခုတည်းမရိုက်ထည့်လိုက်ပါနဲ့နော်အာတနည်းတနည်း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 အာခဏလေးအပန်းဖြေတဲ့ချိန်ပြီးမှညာယူဝဲဝဲရရဇန်နေရရအေးရဝင်ချိန်လေးမှနော်လုပ်ပြီးပါနော်ဟုတ်ကဲ့ဒါတမင်တကာစီးနဲ့ကန်းနဲ့လို့ရင်ကျွန်တော်တို့ကစီးကန်းဆိုရင်ဖြတ်ချင်ကြတယ်ဟုတ်လားကိုကိုကိုတော်မစီးကန်းတတ်မှတ်လို့မရဘူးသူများလာပတ်သက်မှန်ဘိုးတော်စိတ်ဆိုးသေးတယ်အဲ့တော့အတဏ္ဏဆိုစီးကန်းရှိကြတော့ကောင်းတယ်အဲအတင်းအကျစီးကန်းတတ်မှတ်တာတော့အစိတ်ချင်းကျတယ်အဲဒါကြောင့်မို့တင်းကျတာလည်းမဟုတ်ဘူးစီးကန်းပြက်နေတာလည်းမဟုတ်ဘူးအဲ့ကြားလေးထဲမှာကျွန်တော်တို့ကကိုယ်တည်လင်းတဲ့ကိုရသလောက်လေးတွေလုပ်ဖို့တိုက်တွန်းပါတယ်နော်ဟုတ်ကဲ့ပြောပါခင်ဗျအတန်လေးထွက်လာတယ်ကိုအောင်မျိုးလည်းလုပ်ပါအောင်ကိုအောင်မျိုးအများအားထုတ်နေတာကျွန်တော်သိတယ်ဟုတ်ကဲ့ပါဆရာကြီးခင်ဗျာဟုတ်ကဲ့လေးတခုတော့ခုနဆရာကြီးဟိုအားထုတ်တဲ့ခါမှာဟုတ်ဒီဥရိယဗျာညာကိုရောက်တဲ့အချိန်မှာပဲဒီဥပကိတိတာတွေဟာတွေ့တာလားဒါမှမဟုတ်ရင်လည်းဟိုတမာရီထူထောင်တဲ့အချိန်မှာလည်းတခါတလေမှာဥပကိလေသာတွေတွေ့တတ်တာမျိုးပေါ့တွေ့ဘူးလို့ဟုတ်တယ်ဟိုကဆရာကြီးတို့ဥပကိလေသာကကိုယ်ကမ္မဋ္ဌာန်းကိုပြန်ညှိတွေ့သွားတာပေါ့ကြိုက်သွားတာပေါ့ကြိုက်သွားတာเนาะကမ္မဋ္ဌာန်းကြောင့်ဖြစ်ပေါ်လာတဲ့ကမ္မဋ္ဌာန်းကြောင့်ကျွန်တော်တို့တရားအထွတ်ကကြတော့အဲတတိယဥဒ္ဒသမารိပညာတွေပေါ့ဘောဇဉ်တွေအားကောင်းလာတယ်ကိုယ်ကမ္မဋ္ဌာန်းကိုလည်းကိုယ်ပြန်ကြိုက်တယ်အဲကိုယ်ဘောဇဉ်တွေလည်းကိုယ်ပြန်နှစ်သက်တယ်ကိုယ်တွေးရှိတဲ့ခန္ဓာအာယုံလည်းနှစ်သက်တယ်ကြိုက်တယ်ဆိုလိုတာအကုန်ကြိုက်တာပေါ့နော်အကုန်ကြိုက်တာဟုတ်ကျွန်တော်တို့ကနိကန်တီလို့ကန့်ကြီးတာလို့ခေါ်တာပေါ့တမာတိရှိတဲ့ချိန်မှာလေတမာတိကိုကြိုက်တာပဲတာယာတာပဲเนาะတမာတိအာယုံနမိတ်ကိုလည်းကြိုက်တာပဲအကုန်ကြိုက်တာပဲ
တမာတိမကြိုက်တယ်လို့ပြောမှမရှိဘူး။သူကကြိုက်တာဟုတ်အေးချမ်းတာဟုတ်ကြိုက်တာပဲ။အဲနော်။ဥဒရယပြညာကြတော့တမာတိ plus ပညာ။သူကတွေးရှိချက်တွေပါတွေးလာပြီ။ရုပ်တည်နာနေဖြစ်ချင်းပြက်ချင်းတွေပါတွေးလာပြီ။ကမ္မထံကိုကြိုက်သွားတယ်။ပူကြိုက်သွားတယ်။စစောတမာတိရတမာတိကမ္မထံအခုကြတော့ဝိပဿနာကမ္မထံဖြစ်သွားပြီ။နော်။အဲဝိပဿနာကမ္မထံလေရုပ်ကိုကြိုက်တယ်နာကိုကြိုက်တယ်ဖြစ်ပျက်ကိုကြိုက်တယ်ညီမတူပွားလာတဲ့သတိဥဒရတမာတိဥပိ္ပခာတွေကိုလည်းကြိုက်တယ်။စသဖြင့်ကုန်ကြိုက်တယ်။ဥပက္ကိလေသာဆိုတဲ့စကားလုံးကကြတော့ဝိပဿနာဖြစ်စေအခိုင်မှာကြိုက်တာကိုတုံးတာတမန္တဖြစ်စေအခိုင်မှာကြိုက်တာကိုဥပက္ကိလေသာလို့စကားလုံးမတုံးဘူးမတုံးဘူးကြိုက်တော့ကြိုက်တာကြီးပဲကြိုက်တော့ကြိုက်တာကြီးပဲနော်ကြိုက်တော့အယောင်လင်းတွေလည်းပဲတမာတိမှာလည်းအယောင်လင်းတော့တမာတိမှာလည်းအယောင်လင်းတွေ့တယ်တမာတိမှာလည်းသုံးမနာသာဖြစ်တယ်ဥပက္ကိလေသာဥပက္ကိလေသာမဟုတ်ဘူးပေါ့စကားလုံးမတုံးဘူးပေါ့ဆရာရဲ့စကားလုံးမတုံးဘူးပေါ့နော်ဆိုတော့ဟိုအမကလည်းအမကလည်းမဖြစ်ဘူးပေါ့ဆရာမဖြစ်ဘူးမဖြစ်ဘူးမဖြစ်ဘူးနော်အဲဟိုဆိုလိုတာကတမာတိခိုက်တမာထအခိုက်မှာကျွန်တော်တို့မကင်လာမှမရောက်သေးဘူးလေတမာထတမာတိမကင်ပဲဖြစ်သေးတယ်မကင်ငါးပါးမဖြစ်သေးဘူးအဲ့ဒါကကျတော့ဟုတ်ကဲ့ဥဒရာပြညာအခိုက်ကြတော့မာတာကျွန်တော်တို့မကင်လာအောင်ရောက်တာဟုတ်အဲအဲ့ကြမှာနော်မကင်ဟုတ်ကြီးမဟုတ်ကြီးလို့လဲအဲ့မှာခွဲကြရတော့မှာလေနော်အဲ့တော့အဲ့ဒါတွေကြိုက်နေတယ်ဒါကိုတာယာညစ်တတ်နေတယ်ဒါအောင်မဲဟုထင်လိုက်ရင်မကင်မဟုတ်အာမကင်အဲဒါတော့မေကညာနာတဒနာဝိတုတိပေါ့ဟုတ်ကဲ့နော်အဲ့လိုအတုံးလုံးလေးတွေပေါ့နော်ကြိုက်တာတော့ကြိုက်တာကြီးပဲကြိုက်တာတော့ကြိုက်တာကြီးပဲကျွန်တော်တို့တမရမဟုတ်ဝိပဿနာမဟုတ်ဘူးဒီရိုးရိုးရိုးမှုရိုးရိုးကာမအာယုံလဲကျွန်တော်တို့ကြိုက်တာပဲလေညက်သက်တာပဲလေဟုတ်ကဲ့အဲဒါကြတော့ကာမတဏှာဖြစ်သွားရကြိုက်တာပဲဒါပေမဲ့ဥပက္ကိလေသာလို့မတုံးဘူးဥပက္ကိလေသာလို့တုံးတဲ့စကားလုံးရဲ့နေနမိတ်ကကြတော့ဥဒရယပယညာအခိုင်မှာဖြစ်တယ်ကြိုင်မှုကိုကြိုင်မှုတုံးတာ။ဟုတ်ကဲ့ပါကြိုင်မှာ။သူစကလုံးအတုံးနဲ့နေရာလေးပေါ့လေ။နော်။နေရာလေးပေါ့။ဟုတ်ကဲ့။ဟုတ်ကျေးဇူးတင်ပါတယ်။မေခွန်းလေးတော်တော်ကောင်းပါတယ်နော်။ဟုတ်ကဲ့။ဟုတ်ဆုံးနေပါအောင်အချိန်လေးလေးကြာပါသေးတယ်။5မိနစ်လောက်ကြာသေးတယ်။ဆရာတော်ဘုရားများလည်းအမင်းရှိပါအောင်ဗျာ။ဒီဗီဒီယိုတို့ပြောဆိုပြောပြနေတာလေးတွေပါပြမှုရှင်အာမနာကံထောက်ပြဝေဖန်ပေးတော်မူပါဗျာနော်အဲ့ဒီမှာကိုအောင်မျိုးကျွန်တော်တည်ထားတဲ့ဘုဒ္ဓတာလေးချက်ပြောပြမယ်နော်ဟုတ်ကဲ့ကမသနာဆိုတာလည်းဖြစ်ဖြစ်ကိုတွေ့တာပဲဥရာယပြရလည်းဖြစ်ဖြစ်ကိုတွေ့တာပဲဒါပေမဲ့တမသနာကြတော့တွေ့တဲ့ဖြစ်ဖြစ်ကိုကျွန်တော်တမသင်္ကပ္ပနဲ့ကျေပြန့်စွာပေါင်းစပ်တယ်ဟုတ်ကဲ့ဟုတ်ကျွန်တော်တို့ဟိုဥရပြညာတော့တမာဒိဋ္ဌိနဲ့ဟိုခိုင်ခိုင်မာမာတည်တယ်ပေါ့ပြောရရင်တော့နော်တွေ့တာတော့တမာသနာမှာလည်းဖြစ်ပြတွေ့တာပဲဩအနေစာပဲအနေစာဆိုတာဒီလိုပဲအနေစာကြောင်းနေကျွန်တော်တို့ဟိုကြာဘူးနာဝါးတွေကုန်ချဲပြီးတော့ဒီအနေစာကိုပဲပြတာအနေစာကိုကျွန်တော်တို့ညာမှာကုန်ပြူးတယ်ပေါ့ဗျာပြောရရင်တော့နော်ကုန်ပြီးတော့တုံးတက်နေတယ်စင်ကျင်နေတယ်ဒါတမာသနာနော်ဥရပြကြတော့တွေ့တယ်ပြတ်တယ်ပြီးရောထားလိုက်တယ်တွေ့တယ်ပြတ်တယ်ပြီးရောထားလိုက်သူကဆင်းကျင်တာနေသွားပြီနော်ဆင်းကျင်တာနေသွားပြီအဲဒါကကြတော့မချဲ့တော့ဘူးပေါ့မချဲ့တော့ဘူးနော်အဲ့တော့စာတတ်တဲ့လူအတွေးအားကောင်းတဲ့လူချဲ့တဲ့လူကသမာဓိနာမှာကြာတတ်တယ်တတ်တယ်သူကသိနေတာကိုချဲ့တာပေါ့နော်ဟုတ်တယ်ကွာချဲ့ရကောင်းတယ်ဒီဗျာအဲ့မှာတွေးရင်တွေးသလောက်ကောင်းလားအဲ့ဒါမှာကောင်းတာဆိုတော့စာမတတ်တဲ့လူအတွင်းနဲ့မချဲတဲ့လူဟိုဘာလို့ခေါ်မလဲအဲ့လိုပေါ့ပြီးပြီးရောအာထားနိုင်တဲ့သူကဥဒရရပြအားကောင်းတယ်ဒါလေးတွေ့ရှိတယ်တွေ့ရှိတယ်အဲ့တော့လက်တွေ့ပူဆန်းတယ်နော်ပြီးပြီးရောထားရကလန်တယ်နောက်တစ်ခါကြတော့ခုနလိုပေါ့အဲတမသနာမှာလည်းတာယာမှုနဲ့တမှုရှိနေပြီလေကြိုက်နေပြီလေဟုတ်လားကြိုက်နေတယ်ကြိုက်လို့တွေးတယ်တွေးတယ်တာယာတယ်ตายาลีจาลีบ่ลีเบเบญามาเว้ยพี่ๆจาจาตายาลีจาลีบ่เว้ยอุริยามาเนี่ยมาแล้วตายาลีจาลีเว้ยอะแต่ๆญาณนี่มาแล้วตายาลีจาลีเว้ยไอ้ญาณโกตายานี่จามาเว้ย तू อ่ะตื้อด่าว่าญาณว่าปี้ปี้ย่อท่าออกมาลีตะเกเรปี้ปี้ย่อขึ้นนี่ล่ะปอปี้เป็ดเป็ดปี้ปี้ปี้เว้ยเอ๊ะเราเปลี่ยนตายาเลยเปลี่ยนตายาเลยส่วนจานี่มาเว้ยนะเอ้านะตวยชิเจ็ดโกจ่ายเตลูตายาเรดูจาเร
အဲတွေ့ပြီးပြီးရောဆိုရလူကထားခဲ့လွယ်မြန်တယ်အဲ့တော့ဇေယအဖြစ်အဲ့လိုကာယနှစ်သက်တယ်နှလုံးသားနူးညံ့တိမ်မွေ့ပြီးတော့အဲဒီဟာလေးကိုခံစားလွယ်တယ်လူကကြားတယ်ဗျခံစားလွယ်တယ်လူကကြားတယ်နော်အနည်းငယ်လေးစိတ်မြန်လက်မြန်ဖြစ်တယ်လူကံပြီးပြီးရောမခံစားတဲ့လူကမြန်တယ်ဗျ အဲ့ဒါလေးနော်ဒါကျွန်တော်တွေးစီချက်လေးလက်စစ်ကံပြီးနော်တချို့ဆိုတွေးတယ်ကြာကြီးတွေးနေတယ်ရုပ်လည်းတွေးတယ်နာလည်းတွေးတယ်သမသနာလည်းဖြစ်တယ်အဲ့မှာရင်ကြာနေတယ်အဲတချို့မဟုတ်ဘူးတမာတိတိဖြစ်တယ်တွေးရဖြစ်တယ်ဖြစ်တယ်အခုပေါ်ကူတီတိမရှိအာရုပ်လည်းတိမရှိနာလည်းတိမရှိတွေးရလည်းတိမရှိဖြစ်တယ်ဒါပေမဲ့အဲ့တော့ပြန်ကြိုက်နေပြန်အောင်အကြာနေပြန်အောင်ဥရရပြန်ပါအဲ့တော့အဲ့လိုမျိ
ဒီမှာနာဒီဝဒနာဒီဝပေါ့ဒါမျိုးပူရာဆိုပူရာဝပဲပူရာတွေ့တယ်ဖြစ်တယ်လည်းတွေ့တယ်ပြတ်တယ်လည်းတွေ့တယ်တိတယ်လည်းတွေ့တယ်ပြတ်တယ်လည်းပြတယ်တွေ့တာလည်းပြတယ်ဒါပေမဲ့အာယုန်တစ်ခုတည်းကိုပဲလေ့ကျင့်နေလို့အဲ့အာယုန်ကြိုက်နေကြတယ်ကြိုက်နေကြပြီပဲကြိုက်နေကြပြီအဲ့ကြတော့တခြားအာယုန်တွေတခြားကိုယ်ပေါ်မှာရှိတဲ့အာယုန်တွေပြောင်းရှိပါတယ်စောင့်ကြည့်ရတယ်ခြုံကြည့်ရ
ဟုတ်လားတိုးတော့ငယ်လေးကိုကြိုက်နေရင်မရဘူးပြေးကြတယ်ဟုတ်လားအဲ့ဒါလေးပါအဲ့ဒါနော်အားကြောင့်ဆိုတာဒီကုလုံးကြည့်ခိုင်းတာဒီကုလုံးကြည့်ခိုင်းတာအားကောင်းတဲ့ဝိပဿနာဖြစ်အောင်ကြည့်ခိုင်းတာအဲ့တော့မိတ်ဆွေတို့ဒီချက်လေးလက်ဆောင်ပေးနေတာပါဆိုကိုယ်လုံးနေတဲ့အရာကမှန်လဲမှန်တယ်ညံလဲဖြစ်တယ်ကြိုက်နေလားလို့တစ်ချက်ကြည့်ပါကြိုက်နေလားဆိုရင်ခုနဥအောင်မျိုးပြောတယ်ဥပက္ခိလိတကြားလိမ့်မယ်နော်ဥပက္ခဖြစ်မှရှေ့ဆက်မှာကြိုက်နေရှေ့မဆက်ဘူးဒါလေးတစ်ချက်ကကိုယ့်ကိုယ်ကို reject လုပ်ဖို့အတွက်ကျွန်တော်တစ်ချက်လက်ဆောင်ပေးခဲ့ပါမယ်နော်ဟုတ်ကဲ့အစတွေ့တယ်ကြိုက်တယ်ကြားနေတယ်အများကြီးကျွန်တော်တွေ့ရတယ်ပြေးတယ်ကြိုက်တယ်ကြားတယ်သူတွေ့တာမှားလားဆိုလည်းမမှားဘူးကြိုက်နေတာမှားတယ်တွေ့တာမမှားဘူးကြိုက်တာမှားမကြိုက်နဲ့လို့ပြောလဲမရဘူးအဲ့တော့ဒီကုလုံးချုပ်ကြည့်အခြားအာရုံနဲ့ပြောင်းကြည့်ဒါတားရတယ်ဆရာတားရတယ်ဆိုတာကဒီဘာကောင်းလဲကျွန်တော်တို့တခါမှမတွေ့ဘူးတဲ့အရာတန္တရာတခြားလုံးမှမတွေ့ဘူးတဲ့အရာရုပ်တဘောလေးပူတဘောလေးတွေ့တယ်ဖြစ်ဖြစ်လေးတွေ့တာအရန်ကြိုက်တာတခါမှမတွေ့ဘူးတာကိုကြိုက်တာပေါ့ဟုတ်တယ်ဟာလားဟုတ်ကဲ့ပါကြာရင်ကြာလိမ့်မယ်ကြာရင်ကြာလိမ့်မယ်နော်မစင်းနေဖြစ်တာလို့ဟုတ်ကဲ့ဟုတ်တာဟုတ်တာအဲ့ဒါဆရာဦးအောင်မျိုးညွန့်ပြောတဲ့ဥပက္ခိလေတာနဲ့ဆက်နွယ်ပြီးတော့နော်ပြောပြပေးခြင်းဖြစ်ပါလေဟုတ်ကဲ့ပါကဲအခုဆိုရင်တဏှာကြီးဖြစ်ပြီယနေ့ဆွေးနွေးမှုအာထုတ်မှုတွေကိုနော်ဒီမာရီရက်ဆိုင်ပါမယ်ဗုဒ္ဓသာသနာရွတ်ဆိုပါမယ်ဘုရားသာသနာစီရန်တိတ္တုဘုရားသာသနာစီရန်တိတ္တုဘုရားသာသနာစီရန်တိတ္တုသာသနာစီရန်တိတ္တုသာသနာစီရန်တိတ္တု